အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်အခုရောက်ရှိနေတဲ့9ရက်နေ့ဟာကျွန်တော်ဆရာထူးမြတ်အောင်ရဲ့31နှစ်ပြည့်မွေးနေ့လေးဖြစ်ပါတယ်ဆရာ9ရက်6လမှာမွေးဖွားရဲ့လူဖြစ်ပါတယ်ဆရာရဲ့မွေးနေ့က9ရက်နေ့မှာဖြစ်ပါတယ်အခုရောက်နေတဲ့9ရက်နေ့ဟာဆရာရဲ့31နှစ်ပြည့်မွေးနေ့လေးဖြစ်ပါတယ်ဆရာကခုရောက်နေတဲ့ဆရာရဲ့မွေးနေ့မှာဆရာပြိဋ္ဌတ်တွေကိုဆရာထူးထူးခြားခြားအစွမ်းထက်ယေဒီယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါရဲ့ဆရာခုပြောပြသွားမယ့်ယေဒီယာလေးဟာဆရာမွေးနေ့အတွက်အထူးအစွမ်းထက်ယေဒီယာလေးဖြစ်ပါတယ်ဒီယေဒီယာလေးကိုဆရာတို့ပေါ့နော်9ရက်6လ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်9ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်9ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့လိမ့်မော်ရေး၃ကွက်ကပ်ပါမယ်လိမ့်မော်ရေး၃ကွက်ဖြစ်ပါတယ်နော်ပြီးရင်ဇာတို့တမ်းမြာရီပေါ့နော်တမ်းမြာရီကိုလည်းတမ်းမြာသည်မရှိတဲ့သူတွေကတော့ ready made ပေါ့နော် ready made တမ်းမြာရီလေးကိုကတ်လို့ရပါတယ်တမ်းမြာရီ၃ကွက်ဇာတို့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကိုကတ်လို့မယ်ပြီးရင်ဇာတို့တောက်တော်ရီပေါ့နော်တောက်တော်ရီလည်း၃ကွက်မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကိုကတ်လို့မယ်ဇာတို့ကတ်လို့တဲ့နေရာမှာတစ်ခါ၃ကွက်နဲ့လည်းကတ်လို့ရတယ်ဖန်ခွက်မရှိတဲ့သူတွေကတစ်ခါ၃ကွက်နဲ့ကတ်ပါကတ်ပြီးပြီဆိုတာနဲ့ဇာတို့ဖျောင်းနိုင်စီမီရ၃နိုင်အမွေးတိုင်က၃နိုင်မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကိုပူဇော်မယ်ပြန်တန်ဗုဒ္ဓေကာလာကိုဆရာတို့73ကောက်ရွတ်ပါမယ်24ပစ္စည်းအချင်းကိုလည်း73ကောက်ရွတ်ပါမယ်ရွတ်ပြီးပြီဆိုတာနဲ့ဆရာတို့ဒီယေဒီယာလေးပြုလုပ်လို့ပြီးပါပြီဒီယေဒီယာလေးကလည်းဆရာရဲ့မွေးနေ့အထူးအစွမ်းထက်ယေဒီယာဖြစ်ပါတယ်ဒီယေဒီယာလေးကိုတေးတေးချာချာလေးသာလိုက်လုပ်ကြည့်ပါเนาะဆရာခုနပြောလို့ပဲဆရာမွေးနေ့အတွက်အထူးစီစဉ်ထားတဲ့ယေဒီယာဖြစ်တဲ့အတွက်ဒီယေဒီယာပြုလုပ်ပြီးပြီဆိုတာနဲ့9ရက်နဲ့10ရက်တွင်မှာပဲကံဒီကောင်းလာလိမ့်မယ်ငွေတွေဝင်လာလိမ့်မယ်ဆရာတို့ပေါ့နော်ကိုယ့်ရဲ့လူဝင်ဆန္ဒတွေပြေဝပြီးတော့အခက်ခဲတွေကြော်လွားနိုင်ပြီးတော့ကို့မှာကိုစုတောင်းထားတဲ့အရာတွေလည်းပြေဝလာလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဆရာအချိုးပေးကနန်းပေါ့နော်ဆရာမွေးနေ့အတွက်အချိုးပေးကနန်းလေးကတော့13509ဖြစ်ပါတယ်မာကနန်းလေးတွေဖြစ်ပါတယ်ဆရာမွေးနေ့မှာရှောင်းအားမှာတော့လုံးဝအမဲသားမစားပါနဲ့အမဲသားစားတာကိုရှောင်းပေးပါဆရာမွေးနေ့မှာအချိုးပေးအယောင်လေးကတော့ဆရာတို့အနက်ယောင်လေးဖြစ်ပါတယ်အနက်ယောင်ပါတဲ့အဝတ်စားလေးကိုဝတ်လို့ရတယ်အနက်ယောင်ပါတဲ့အသုံးဆောင်လေးတွေကိုဆရာတို့သုံးလို့ရပါတယ်နော်ဆရာပြိတ္တတွေအားလုံးလည်းဆရာမွေးနေ့မှာစပြီးရောပေါ့နော်ကံကောင်းကြပါစေလို့ဆရာဆုတောင်းပေးပါတယ်အခုရောက်ရှိနေတဲ့9ရက်နေ့မှာဆရာရဲ့ဆရာထူးမြတ်ရဲ့31နှစ်ပြည့်မွေးနေ့ရနေစပြီးဆရာပြိတ္တတွေနဲ့အတူတူဘဝတစ်လျှောက်လုံးကုသိုလ်ပြုယေဒီယာတွေကိုဆရာစီစဉ်ဆောင်ရွက်ပေးမယ်လို့ကတိပေးပါတယ်ဆရာရဲ့မွေးနေ့ရနေစပြီးဆရာပြိတ္တတွေအားလုံးကိုယ်ဤကျမ်းမာခြင်းစိတ်ဤကျမ်းမာခြင်းနဲ့နော်လူဝင်ဆန္ဒတွေအားလုံးပြည့်ဝကြပါစေလို့ဆရာဆုတောင်းပေးပါတယ်